ဆက်လက်ပြီးတော့ကျွန်တော်တို့အတန်ရှင်းဆုံးစုရရှိတဲ့ဘောလုံးတင်းကိုစုချင်းမြန်မာဖြစ်ပါတယ်။အတန်ရှင်းဆုံးစုကတော့ကမောစာဘောလုံးတင်းကရရှိတာဖြစ်ပါတယ်ခင်ဗျာ။ဒီကမောစာဘောလုံးတင်းကိုတော့မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်နယ်ကဦးတေစားကချင်းမြန်မာဖြစ်ပါတယ်ခင်ဗျာ။ ဆက်လက်ပြီးအခမ်းအနားအစည်းအဝေးကကျွန်တော်တို့တတိယရရှိတဲ့အသင်းကိုစုချင်းငွေကျပ်သိန်းနေရာချင်းမြင့်ဝင်ဖြစ်ပါတယ်။တတိယဆွေးရတဲ့အသင်းကတော့မကွေး FC ဘောလုံးတင်းဖြစ်ပါတယ်ခင်ဗျာ။ဒီဆွေးကတော့ကျွန်တော်တို့ IBDC ကုမ္ပဏီကမန်နေဂျင်းဒါရိုက်တာဦးအောင်မိုးကျော်ကချင်းမြင့်မှာဖြစ်ပါတယ်ခင်ဗျာ။ ဒါပေမဲ့ ဒုတိယ ရရှိတဲ့ ရောင် United FC ဘောလုံး အသင်းကို တူဦးချင်း စုစိတ်နဲ့ စုချင်းငွေ ချက် 3300 ချင်းမြန်မာ ဖြစ်ပါတယ်။ ဒီစုများကိုတော့ ကျွန်တော်တို့ မြန်မာနိုင်ငံ Olympic Committee ဝင် မြန်မာနိုင်ငံ ဘောလုံး ဖွဲ့ချုပ် ဥက္ကဋ္ဌ ဦးစော်စော်က ချင်းမြန်မာ ဖြစ်ပါတယ်ခင်ဗျာ။ လက်ခံရယူတဲ့ညီခွဲပါခင်ဗျာ။ဆက်လက်ပြီးကျွန်တော်တို့ပထမရရှိတဲ့ရေတာမုံ FC အသင်းဘောလုံးအသင်းကိုတူးချင်းစုများနဲ့ငွေသားကျပ်3900ချင်းမြန်မာဖြစ်ပါတယ်။ဒီစုတွေကိုတော့မြန်မာနိုင်ငံ Olympic Committee ဥက္ကဋ္ဌအားသာဝန်ကြီးဌာနဝန်ကြီးဗိုလ်မှူးချုပ်သူရအေးမြင့်ကချင်းမြန်မာဖြစ်ပါတယ်ခင်ဗျာ။
ဆက်လက်ပြီးကျွန်တော်တို့ပထမဆုံးရရှိတဲ့ရန်ကုန် FC အသင်းကိုရက်3500ချီးမြှင့်နဲ့မြင်ကွင်းပါပဲခင်ဗျာဆက်လက်ပြီးပထမရရှိတဲ့ရန်ကုန် FC အသင်းရဲ့ဘောလုံးအသင်းကိုဒဂွန်ဆိုင်စုဖလားချီးမြှင့်မှာဖြစ်ပါတယ်ဒီဒဂွန်ဆိုင်စုဖလားကိုတော့ရောင်းတိုင်းအေဂျင်တာနဲ့ဖွံ့ဖြိုးကောင်းစီဥက္ကဋ္ဌရောင်းတဲ့စစ်တမ်းကျောက်တိုင်းမူဟိုကျွေးဝင်းမြင်ကနေပြီးတော့ကျွန်တော်တို့ရှင်းမြင်မှာဖြစ်ပါတယ်ခင်ဗျာအားသာမှာရှင်မိဘပြည်သူပေါင်းတို့ခင်ဗျာဒီကနေ့ကျွန်တော်တို့မတေရှင်နလီဖလားဂရင်းတော်နဲ့2009ဘောလုံးပြိုင်ပွဲကြီးရဲ့နောက်ဆုံးဘောလူပွဲမှာဆုရရှိတဲ့အသင်းများကိုဆုချီးမြှင့်တဲ့အခမ်းအနားပြီးဆုံးပါကြောင်းကြေညာရင်းကျွန်တော်များမြမအတန်ရဲ့ရုပ်ဝင်တန်ကြားမှာတဲ့ရဲ့ရကုထုတ်လွှင့်မှုကိုဒီမြနဲ့ရန်နောင်းဝင်ပြပါလို့ခင်ဗျာအားသာဝန္ဒနာရှိမိဘပြည်သူပေါင်းကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ